အလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တဲ့အားလုံးမင်္ဂလာပါ Real Madrid ကအခု La Liga ရဲ့နောက်ကျပွဲမှာသူတို့အိမ်ကွင်းမှာပဲ Villarreal ကိုနိုင်သွားတယ်နိုင်သွားတဲ့အထက်မှာကျွန်တော်တို့ Real Madrid အသင်းကရက်တကန်ပြာကျူပါလင်ကန် Celebration ခါလေကြိုက်ဒီ Celebration အပြည့်နဲ့တွေ့ရကျွန်တော်တို့ကဒီကျူပါလင်ကန်နဲ့ပတ်သက်လို့ရာသီစတော့ကျွန်တော်ကိုယ်နဲ့တောက်ဖြစ်တယ်ဘာကြောင့်လဲဆိုတော့ကျူပါလင်ကန်ကြောင့်အားလုံးသိထားပြီးသားကျွန်တော်အင်္ဂလိပ်ကစားသမားတွေကခဏလေးတောက်ပြီးပြပြပိန့်သွားတာဒါပေမဲ့ကျူပါလင်ဟာ completely different ပဲကျွန်တော်တို့စပြီးသူ့ကိုမြင်တဲ့အချိန်အကောင်ခတ်သေးသေးနဲ့ body မတောက်တဲ့အချိန်အခုဆိုတကယ် giant player ပြ powerful player ဖြစ်သွားပြီ strength တွေ power တွေ speed တွေသူ့ရှိမှာ awakening လည်းရှိတယ်အကုန်ရှိတယ်ဗျာအဲ့ classico မှာ barcelona ဘက်ကိုအနိုင်ကိုတွင်းသွားတယ် champion league မှာလည်း proven player ဖြစ်တယ်ပြီးခဲ့တဲ့ရာသီတည်းက borussia dortmund တို့ကအားကိုးနေရခဏအခုသူ့ရဲ့ next level တကူကိုပြောက်အခုကြည့်ဗျာ villarreal ရဲ့ပွဲမှာ luka modric ပို့လိုက်တဲ့ cross ဆိုရင်စာ lucas basket စရတဲ့အချိန်ကကျူပါလင်ကန်ကအဲ့မှာတည်းချိန်နေတာအဲ့မှာ basket ကပြန်ပြီးတဲ့အချိန်မှာ modric ရှိတော့သူနောက်ကိုပြန်ဆုပ်ကွတ်တီပဲဗျာတိုက်သွားတာကလည်း power အရန်ကောင်းတယ်ဆိုတော့ကျူပါလင်ကန်ကိုကြည့်ပြတကယ်ကိုအရေးသွင်းမြင့်တဲ့ quality player ပဲဒါကြောင့်လဲ golden ball ရောဒါ copa su နှစ်ခုလုံးရလို့အခုလက်ရှိမှာ real madrid ကတန်းတရာဆိုတာ amateur တန်းနေ euro တော့ပေါင်တော့မဟုတ်ဘူး euro တန်းတရာအသက်20ရွယ်ရှိတဲ့ဒီကစားသမားလေးကဒီနေ့ရသည် real madrid အတွက်ပွဲ20ကစားပြီးတဲ့ချိန်မှာ18ဂိုးသွင်းထားတယ်အဲ့18ဂိုးဟာဒီ real madrid ရဲ့ပွဲ19သွင်းမှုမှာ cristiano ronaldo ရဲ့စံချိန်ကိုသူချိုးပြီးွားပြီးတစ်ချိန်တည်းမှာအခုဒီနေ့လာလီကာမှာသူ့ရဲ့ twin goal က73 goal ထိ twin ထားတာဒါကွင်းလဲကစားမတယောက်အနေနဲ့ twin goal 73 goal ဟာ over achievement ဖြစ်တည်တိုင်အောင်တကယ်အရေးသွေးရှိတယ်ဗျဒီကစားမကဒီတပ်ပူ goal ရအောင်ပါဦးဒီ current ban sima မရှိတော့တဲ့ပခုံးကိုသူတာဝန်ယူနေတယ် Vinicius Junior ဒဏ်ရာရတဲ့အချိန်မှာသူနဲ့ Rodrigo က on fire ပဲအခုဒီနေ့ရသည်အတွက်မှာဗျ Hoselu ရဲ့ Rodrigo ရဲ့ Jupa Lincoln 4ယောက် twin goal ဟာ36 goal ရှိတယ်ဗျဒါဒီ၄ယောက်ရဲ့ twin goal က36ခုဒါဟာ35ခု6ခုဟုတ်တယ်36ခုဂျူပါလင်ကန်ကအခု Leicester မှာပြိုင်ပွဲဆုံးမှာ18ခု twin ထားတယ်တကယ်ပါ Champion League မှာ4ခု twin တယ် La Liga မှာ13ခု twin တယ် La Liga 15ပွဲမှာ13ခုနဲ့ Champion League မှာဒါ4ခု twin ထားတယ်တကယ်ဟိုရေသွင်းမြင့်တဲ့ကစားမပါဒီစားမကဒီလက်ရှိကမ္ဘာတန်ကြီးအမြင့်ဆုံးမှာ तू ကတတိယနေရာမှာရှိတယ် Erling Haaland နဲ့အမ်ဘာပေကထိတ်ဆုံးပြီးသူကတတိယမှာပဲတန်160တင်းနဲ့ယူရိုတန်160အခုလောလောဆယ်မှာဂျူပါလင်ကန်ကိုတန်200 250လေးရမှာမဟုတ်ဘူးတကယ်ကောင်းတဲ့ quality ကစားမပြဒီကစားမက strength your power your intelligence ဖြစ်တယ်နောက်ဒီ onside ဖြစ်မဲ့အနေထားနောက်တစ်ခုကသူ့ရဲ့ movement ကျွန်တော်ဟိုတနေ့က champion league ပွဲကိုကြီးခေါင်းတိုက်သွားတာတကယ်ကောင်းတယ်ဗျအဲ့ဒါဂျူပါလင်ကိုကြိုက်တဲ့ချက်ပဲသူ့ရဲ့ movement နဲ့ဒါနေရာယူမှုနောက်တစ်ခုက intelligence run တွေအရန်လုပ်တယ်နောက်တစ်ခုက shooting power ရှိမလားပေါ့ဆွေးမှာလည်းအရန်ကိုပါနေတယ်ဧရိယာအပြင်မှာလည်းအားကိုရတယ်နောက်ချမ်ပီယံပါဝါနဲ့ဟက်ဒါမှာလည်းအားကိုဒီကစားမက complete package ပဲကျွန်တော်ပြောချင်တာကတယောက်မို့တယောက်က weak point ရှိတယ်အသက်20တင်းနေနော်ဒီတကယ်ကိုကောင်းတာအင်္ဂလိပ်ကစားမတွေအများကြီးဟာထိတ်ဆုံး level မှာအကြာကြီးမရောက်ပါဘူးဒီကစားမကကျွန်တော်ယာစီစတော့ကတောက်ဖြစ်ခဲ့တယ်အဓိကတော့ဟိုအင်္ဂလိပ်ကစားမကြောင့်ပါ Real Madrid ကိုရောက်လို့ရလို့မဟုတ်ဘူးအင်္ဂလိပ်ကစားမကြောင့်ဒါပေမဲ့ဒီကစားမဟာတကယ်ကောင်းတာတပွဲလည်းမဟုတ်နှစ်ပွဲလည်းမဟုတ်ထုံးပွဲလည်းမဟုတ်ပွဲတိုင်းကြည်စွမ်းပြတယ်တကယ်ကောင်းတာကျွန်တော်ဥမာမိုဟာမက်ဆာလတ်ဆိုလို့ပေါ့လေအာဒီကောင်က1 city wonder ဆိုပြီးသူလိုက်ပြောတယ်အခုဆိုရင်ဆာလတ်ကဒီလိုရှင်းစွမ်းပြတာ6နှစ်9နှစ်ရှိပြီဂျူပါလင်ကန်ကဘရစ်ရှတ်တော့မှန်မှာပြီးခဲ့တဲ့ရာသီမှာ52ပွဲမှာ16ဂိုးသွင်းတယ်14ဂိုးသွင်းတယ်အဲ့မှာတည်းကသူ့ရဲ့ level ကတော်တော်ဟုတ်နေပြီအဲ့ဒါနဲ့အင်္ဂလန်နဲ့အတူ World Cup ရောက်လာတဲ့ World Cup မှာသူရှင်းစွမ်းပြတယ်အခု Real Madrid နဲ့သူ့ရဲ့ next level တက်လာပြီအခုလက်ရှိပြား top 5အကောင်းဆုံး player 5ယောက်ထဲမှာသူပါနေပြီ top 5အကောင်းဆုံးမှာမာတူပါလင်တကယ်ပြတကယ်ကျူပါလင်ကကြောက်ဖို့တော့ကောင်းတယ် twin goal ကလည်းကြောက်ခမန်းလီလီနော်အခုလက်ရှိမှာလာလီဂါမှာ73 goal twin ထားတယ်ပြိုက်ပွဲဆုံးမှာ4 goal champion league မှာ4 goal နဲ့18 goal ပွဲ20မှာ18 goal twin ထားတယ်သူတက်ပို twin တာအခုလောလောဆယ်ဒီနှစ်ရာသီမှာအဲလင်ဟာလန်ရဲ့ပြီးတော့မှဒီအမ်ဘတ်ပေရဲ့ဟာရီကိန်းရဲ့ဒီစားမတွေနော်ဟာရီကိန်းရဲ့အမ်ဘတ်ပေရဲ့အဲလင်ဟာလန်ရဲ့ဒီစားမတွေပဲရှိတယ်ကျန်တဲ့ကစားမတွေကြည့်လိုက်အာဂျူပါလင်ကကြောက်ဖို့တော့ကောင်းတယ် Real Madrid ပေးရတဲ့တန်း100ယူရိုကဘာမှမဟုတ်အခုချိန်မှာ200-250အတားလေးပေးရမှာနော်ပြီးတော့ဒီကစားမကအသက်20ပဲရှိသေးတယ်ဒါတကယ်ကောင်းတဲ့ကစားမနော်တိုက်စစ်ပိုင်းမှာလူမရှိတဲ့ဂျာကနဲ့ Hoselu ရဲ့သူရဲ့ Rodrigo ကိုကတော့ Real Madrid ရဲ့တိုက်စစ်မှာကြောက်ခမလေးလေးပဲဒါကြောင့်လဲဂျူပါလင်ကန်ကဘာကြောင့်အင်္ဂလိပ်မီဒီယာတွေဘလောက်မြောက်ကြတကယ်ကောင်းတဲ့ quality player ပဲဂျူပါလင်ကန် DRC မှာအခုလောလောဆယ်18ခုသွင်းတာ DRC မှာ twin goal 30 ထိသွင်းနိုင်လား
ဘလို့မြင်ကြလဲလာလီဂါမှာအခု73ခုတွင်ထားတယ်လာလီဂါမှာ25ခုထိတွင်နိုင်မလားကိုမမဝင်ရအောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်